Uridu ရဲ့ရိုးရိုးလေးလာပါပြီ။အသက်တော်ဆုံးဇင်းနှုန်းနဲ့ Uridu MPD Telino နံပါတ်အားလုံးကိုခေါ်။တမနစ်မှ15ချက်ထဲဘာမှထပ်ပေးစရာမလိုရိုးရိုးလေးပါပဲ။နေရောညပါအတန်ဆုံးနဲ့တိုက်တက်လို့ပြော *777# ကိုအခုပဲခေါ်ဆိုလိုက်ပါ First Myanmar Investment FMI Company Limited ရဲ့2019 March 31ရက်နေ့ကကုန်ဆုံးခဲ့တဲ့ဘန်နာရေးနှစ်ရဲ့ဆောင်ရွက်မှုရလဒ်တွေကိုအသိပေးတဲ့သတင်းစာရှင်းလင်းပွဲကိုဇူလိုင်လ1ရက်နေ့ကရန်ကုန် Stock Exchange မှာပြုလုပ်ခဲ့ပါတယ်။ FMI ရဲ့အမှုဆောင် Director နဲ့ဘန်နာရေးအမှုဆောင်အရာရှိချုပ်က FMI ရဲ့အသက်တင်အမြတ်ဝင်နဲ့အစုရှယ်ယာရှင်တွေကိုခိုးဝေပေးမှုအခြေအနေကိုရှင်းလင်းပြောဆိုခဲ့တာဖြစ်ပါတယ်။ FMI ကစုစုပေါင်းဝင်ငွေကျပ်ငွေ 168.3 ဘီလီယံရရှိခဲ့တာဖြစ်ပြီးပြီးခဲ့တဲ့နှစ်ကထက် 46.4% ခန့်တိုးတက်လာတာဖြစ်ပါတယ်။ကုမ္ပဏီရဲ့အဓိကဝင်ငွေတွေကယိုမဘန်နဲ့ပန်းလိုင်စီလုံးစေယုံကနေရရှိခဲ့တာဖြစ်သလိုယိုမဘန်ကနေဝင်ငွေ 53.6% ခန့်တုံးနဲ့ပန်းလိုင်စီလုံးစေယုံကဝင်ငွေ 23.1% ခန့်တိုးလာတာပါ။25နှစ်တာကာလအတွင်းမှာ FMI ကအစုရှယ်ယာရှင်တွေကိုအစင်မပြတ်အမြတ်ဝေစုတွေခွဲဝေပေးခဲ့တာဖြစ်ပြီးဒီနှစ်အတွက်အစုရှယ်ယာတစုကိုငွေကျပ်100ချက်နဲ့မူရင်းရှယ်ယာ10စုဆိုရင်အပိုစုဘောနပ်ရှယ်ယာတစုထုတ်ဝေပေးဖို့ဆုံးဖြတ်ထားတာဖြစ်သလိုအစုရှယ်ယာရှင်တွေအနေနဲ့2019 August 4ရက်နေ့မှာနောက်ဆုံးထားဝယ်ယူမှသာအမြတ်ဝေစုကိုခံစားရမှာဖြစ်ပါတယ်။ FMI ကုမ္ပဏီရဲ့အမှုဆောင်ဒါရိုက်တာနဲ့ဘန်နာရေးအမှုဆောင်အရာရှိချုပ်ဦးထွန်းထွန်းကရရှိလာတဲ့အမြတ်တွေကိုကုမ္ပဏီတိုးတက်ရေးအတွက်သုံးစွဲမလားရှယ်ယာရှင်တွေကိုခွဲဝေပေးမလားဆိုတာဆုံးဖြတ်ခဲ့ရသလိုကုမ္ပဏီတိုးတက်ရေးအတွက်လိုအပ်တဲ့ငွေခြံသိမ်းသလောက်ခြံပြီးရှယ်ယာရှင်တွေကိုခွဲဝေပေးတဲ့နာခွဲဝေပေးခဲ့တယ်လို့အခုလိုပြောပါတယ်။ဒါကြောင့်ပဲဒီနေ့ဒီရရှိလာတဲ့အမြတ်ပေါ်မှာကုမ္ပဏီရဲ့ဆက်လက်တိုးတက်မှုတွေသုံးဆွဲမလားရှယ်ဟိုးဒါတွေခွဲဝေစာဆောင်တော်ဆောင်ရတယ်။ဆောင်ရတဲ့အခါမှာကုမ္ပဏီဆက်တိုးတက်မှုတွေတူရတဲ့ဝင်ပြီးချတဲ့အချိန်အားဖြင့်ဒီလိုရှိတဲ့ရှယ်ဟိုးဒါတွေဝင်ပြီးတော့ဆက်ပြီးတော့ပြန်ကြည့်လို့ရတယ်။ FMI Company Limited ဟာအစုရှယ်ယာဝင်ပေါင်း 8,000 ကျော်ရှိပြီးမြန်မာနိုင်ငံမှာရှိတဲ့အများနဲ့သက်ဆိုင်တဲ့ကုမ္ပဏီတွေထဲမှာတစ်ခုအပါအဝင်ဖြစ်ပါတယ်။ဗန်နာရေးဝန်ဆောင်မှုအင်အားတိစောက်ရေးနဲ့ကျန်းမာရေးစောက်ရှောက်မှုလုပ်ငန်းတွေမှာယင်းဒီမြုပ်နှံလုပ်ကိုင်ဆောင်ရွက်နေတဲ့ FMI ကုမ္ပဏီဟာ2016ခုနှစ်ကစပြီးရန်ကုန် Stock Exchange မှာစီးရေးဝင်လာခဲ့တဲ့ကုမ္ပဏီဖြစ်လာခဲ့ပါတယ်။